မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Adobe Illustrator software ကိုအသုံးပြုပြီးတော့ကနုတ်ဘောင်ဒီဇိုင်းလုပ်တဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ကြားပေးသွားမှာဖြစ်ပါတယ်ဒါလေးတွေကိုလက်တွေ့ပြပေးဖို့ရအတွက် Adobe Illustrator software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ် Adobe Illustrator software ပွင့်လာပြီဆိုရင်တော့ကျွန်တော်တို့စာရွက်လေးအသစ်တစ်ရွက်စပြီးတော့ခေါ်ပေးရပါမယ်ကျွန်တော်တို့စာရွက်အသစ်ခေါ်ခြင်းနဲ့ဆိုရင်တော့ file နဲ့ကနေပြီးတော့ new ဒါမှမဟုတ် keyboard shortcut နဲ့ control နဲ့ N နဲ့ကိုနှိပ်ပြီးတော့လည်းခေါ်လို့ရတယ်ဒီလိုမှမခေါ်ခြင်းဘူးဆိုရင်တော့ကျွန်တော်တို့ဒီမှာရှိနေတဲ့ create new ဆိုတာလေးကိုနှိပ်ပြီးတော့လည်းကျွန်တော်တို့စာရွက်လေးအသစ်တစ်ရွက်အလွယ်တကူခေါ်လိုက်လို့ရပါတယ်အခုလက်ရှိကျွန်တော်ပြပေးတဲ့ Adobe Illustrator software version ကတော့ကျွန်တော်တို့ Adobe Illustrator CC 2020 version ဖြစ်ပါတယ်အခုကျွန်တော်တို့ဒီမှာဆိုရင် create new ဆိုတာလေးနှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့စာရွက်လေးတစ်ရွက်ခေါ်လိုက်ပါမယ် print ဆိုတဲ့အထဲကိုဝင်ပြီးတော့မှ A4 စာရွက်လေးကိုရွေးချယ်လိုက်ပါတယ်ကျွန်တော်တို့ဒီရဲ့နေရာလေးမှာခေါင်းစဉ်လေးတက်ခတ်လိုက်ပါမယ်ကျွန်တော်ကတော့ဒီမှာကနုတ် design ဆိုပြီးတော့မှခေါင်းစဉ်လေးတက်ခတ်လိုက်ပါမယ်စာရွက်ကိုကျွန်တော်တို့ကအလှည့်လိုက်အနေထားလေးခေါ်မှာဖြစ်တဲ့အတွက် orientation ဆိုတဲ့နေရာမှာ landscape ပုံစံလေးကိုရွေးချယ်လိုက်ပါမယ်ဒါလေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ create ဆိုတာလေးနှိပ်ခတ်လိုက်မယ် create ဆိုတာလေးကျွန်တော်တို့နှိပ်လိုက်တာနဲ့တပြိုင်တည်း A4 စာရွက်လေးတစ်ရွက်ရောက်ရှိလာပါတယ်ဒီတော့ DS စာရွက်ထဲမှာကျွန်တော်တို့ကကနုတ်ပန်းဘောင်ဒီဇိုင်းလေးတွေပြုလုပ်မှာဖြစ်တဲ့အတွက်အရင်ဆုံးကျွန်တော်တို့ shape လေးတစ်ခုလောက်စပြီးတော့ဆွဲလိုက်ပါမယ်တူပေါက်ထဲကနေပြီးတော့မှ ellipse tool လေးကျွန်တော်တို့ယူလိုက်မယ်စဝိုင်း shape လေးကျွန်တော်တို့ယူလိုက်ပါမယ်ပြီးပြီဆိုရင်တော့သူ့ကိုကျွန်တော်တို့ဒီမှာဘဲဥပုံသဏ္ဍာန်လေးကျွန်တော်တို့ဆွဲလိုက်ပါမယ်အခုလိုမျိုးလေးကျွန်တော်တို့ဘဲဥပုံစံလေးဆွဲပြီးသွားပြီဆိုရင်တော့ဒီရဲ့ shape မှာကျွန်တော်တို့သူ့ရဲ့စတုပ် color လေးကိုနန်းထားခဲ့လိုက်ပါမယ် shape color လေးကိုတော့ကျွန်တော်တို့အမဲအောင်လေးထားခဲ့လိုက်မယ်ဒီတော့အခုလောလောဆယ်ကျွန်တော်တို့ဆွဲခဲ့လိုက်တဲ့ shape လေးကဘဲဥပုံသဏ္ဍာန် shape လေးဖြစ်နေပါတယ်ဒီရဲ့ shape ကိုကျွန်တော်တို့ကိုယ့်ရဲ့စိတ်တိုင်းကျပြန်ပြီးတော့မှပြင်ဖို့ရာအတွက်2ဘောက်ကနေပြီးတော့မှ direct selection 2ကိုခေါ်လို့ရတယ် keyboard shortcut နဲ့ဆိုရင်တော့ကျွန်တော်တို့ A ကိုနှိပ်ပြီးတော့အလွယ်တကူခေါ်လို့ရပါတယ်ကျွန်တော်တို့ကဒီ shape မှာ pointer အမှတ်လေးတွေပါပါတယ်ဒီရဲ့ shape pointer လေးကိုကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့မှကျွန်တော်တို့သူ့ရဲ့ pointer handle လေးကနေပြီးတော့မှအခုလိုမျိုးလေးကျွန်တော်တို့ဆွဲပြီးတော့မှခြုံလိုက်ပါမယ်ဒီမှာလဲကျွန်တော်တို့က click တစ်ချက်နှိပ်မယ်မောင်ရဲ့လက်ကလေးလေးနဲ့ဖိဆွဲပြီးတော့မှခြုံခဲ့လိုက်ပါမယ်ဒီရဲ့ shape လေးကိုတော့ကျွန်တော်တို့ click တစ်ချက်နှိပ်မယ်နောက်ကိုကျွန်တော်တို့ကနည်းနည်းလေးကျွန်တော်တို့ဆွဲပြီးတော့မှချဲ့လိုက်မယ်ဟောဒီလိုပုံစံအနေထားလေးကျွန်တော်တို့ပြင်ပေးလိုက်မယ်ပေါ့နော်ပြီးသွားပြီဆိုရင်တော့ဒီ shape ကိုကျွန်တော်တို့က object ထဲကနေပြီးတော့ expand ဆိုတာလေးလုပ်ခဲ့လိုက်ပါမယ်ဒါလေးကျွန်တော်တို့ရသွားပြီဆိုရင်တော့ကျွန်တော်တို့ဒီဘက်ဘေးလေးမှာ brush box လေးကျွန်တော်တို့ဖွင့်ပေးရပါမယ် window menu တွေကနေပြီးတော့မှ brush ဆိုတာလေးကျွန်တော်တို့ click တစ်ချက်နှိပ်လိုက်မယ်ဒီမှာကျွန်တော်တို့ brush တွေရှိတဲ့ကျွန်တော်တို့ box လေးကျလာပါလိမ့်မယ်လက်ရှိကျွန်တော်တို့ဆွဲထားခဲ့တဲ့ဒီရဲ့ shape ပုံစံလေးကိုဒီ brush ထဲမှာကျွန်တော်တို့ဆွဲပြီးတော့ထည့်လိုက်ပါမယ်မောက်ရဲ့လက်ကလေးလေးနဲ့ဖိဆွဲပြီးတော့မှ brush box တွေကိုဆွဲပြီးတော့ထည့်လိုက်ပါမယ်အခုလိုမျိုးကျွန်တော်တို့ new brush ဆိုတာလေးကြာလာပြီဆိုရင်တော့ add brush ဆိုတာလေးကျွန်တော်တို့ရွေးထားပြီးတော့မှ okay လေးနှိပ်ခတ်လိုက်မယ် okay လေးနှိပ်ခတ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဆွဲထားခဲ့တဲ့ shape ပုံစံလေးကဒီရဲ့ brush box ထဲမှာကျွန်တော်တို့ဝင်သွားမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီ shape ကမလိုအပ်တော့ပါဘူး backspace နဲ့ကျွန်တော်တို့ဖြတ်ခတ်လိုက်ပါမယ်ဒါလေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့မြင်းချောင်းလေးတစ်ချောင်းဆွဲလိုက်မယ်ရှစ်ကိုလက်ကဖိပြီးတော့မြင်းချောင်းလေးတစ်ချောင်းဆွဲလိုက်ပါမယ်သူ့ရဲ့ကျွန်တော်တို့ stroke color ကိုအမဲအောင်လေးထားမယ် stroke size ကိုတော့2လောက်လေးထားခဲ့လိုက်ပါမယ်ဒီတော့ကျွန်တော်တို့ဒီရဲ့မြင်းချောင်းလေးပေါ်မူတည်ပြီးတော့မှကျွန်တော်တို့ကနုတ်ဘောင်ဒီ design လေးတွေကျွန်တော်တို့ဆွဲမှာဖြစ်ပါတယ်ဘောင် design ဆွဲဖို့ရာအတွက်ကတော့ကျွန်တော်တို့က2အောက်ထဲကနေပြီးတော့ brush 2ကိုယူပြီးတော့မှဆွဲမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ brush 2ကိုယူထားလိုက်ပါတယ်ကျွန်တော်တို့ brush box ထဲကနေပြီးတော့ကျွန်တော်တို့ဆွဲထားခဲ့တဲ့ဒီရဲ့ shape ပုံစံလေးကိုရွေးပေးထားပါမယ်ဒါလေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာသူ့ရဲ့ကျွန်တော်တို့ brush stroke size လေးကိုတော့0.15 လောက်ထားခဲ့လိုက်ပါမယ် enter လေးခောက်လိုက်မယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ brush ပုံစံလေးစပြီးတော့မှဆွဲကြည့်လိုက်ပါမယ်ဟောဒီလောက်ပုံစံလေးပေါ့နော်ဒီပုံစံလေးကိုကမကြိုက်သေးဘူးဆိုရင်အနှဲငယ်ထပ်ပြီးတော့မှပြင်လို့ရပါသေးတယ်အခုလောလောဆယ်တော့ကျွန်တော်တို့ဒီပုံစံအနေထားလောက်လေးပဲထားလိုက်မယ်ပေါ့နော်ဒါလေးကတော့ကိုက brush tool လေးကိုယူပြီးတော့မှမောက်ရဲ့လက်ကလေးလေးနဲ့ကိုကဖိပြီးတော့မှဆွဲပေးရမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ဒီရဲ့မြင်းချောင်းလေးပေါ်မှာ brush ပုံစံလေးဖြစ်အောင်ကျွန်တော်တို့ကနုတ်ဘောင်ပုံစံလေးကိုစပြီးတော့မှဆွဲလိုက်ပါမယ်ဒီနေရာလေးကနေပြီးတော့မှကျွန်တော်တို့အခုလိုပုံစံလေးဆွဲလိုက်မယ်ပေါ့ကိုကမကြိုက်ဘူးဆိုရင်တော့ control Z နှိပ်ပြီးတော့မှပြန်ခေါ်လိုက်ပါမယ်ဟောဒီပုံစံတန်းလေးထားလိုက်မယ်ပေါ့နော်ဒါလေးဆိုရင်တော့ကျွန်တော်တို့အဆင်ပြေသွားပြီပြီးရင်တော့ဒီရဲ့နေရာလေးမှာလည်းဒီပုံစံတန်းလေးဆွဲလိုက်ပါမယ်
ဒီပုံစံတိုင်းလေးပေါ့ပြီးရင်တော့ကျွန်တော်တို့ဒီအောက်လေးမှာလည်းကျွန်တော်တို့ထပ်ပြီးတော့ဆွဲလိုက်ပါမယ်ဟောဒီပုံစံတိုင်းလေးဆွဲလိုက်မယ်ပေါ့ဒီနားလေးမှာကျွန်တော်တို့အခုလိုပုံစံလေးထပ်ပြီးတော့ဆွဲလိုက်ပါမယ်ဒါလေးတွေကတော့ကျွန်တော်တို့ကနုတ်ပေါင်းဒီဇိုင်းတွေဆွဲတဲ့အခါမှာကိုယ့်ရဲ့စိတ်တိုင်းကြပုံဖော်ပြီးတော့မှဆွဲလို့ရတယ်เนาะကျွန်တော်တို့အခုဒီနားလေးမှာဆိုရင်လည်းထပ်ပြီးတော့ဆွဲလိုက်ပါမယ်ကိုမကြိုက်တဲ့အနေထားလေးရနေတယ်ဆိုရင်เนาะကျွန်တော်တို့ control နဲ့ z နဲ့နှိပ်ပြီးတော့မှပြန်ဖော်လိုက်လို့ရပါတယ်ကျွန်တော်တို့အခုဒီမှာဆိုဒါဆိုရင် control z လေးပြန်ခေါ်လိုက်မယ်ဒီပုံစံအနေထားလေးပဲထားလိုက်မယ်เนาะဒါလေးကျွန်တော်တို့ရသွားပြီဆိုရင်เนาะဒီရဲ့အောက်မှာရှိနေတယ်ကျွန်တော်တို့မြင်းချောင်းလေးကမလိုအပ်တာဖြစ်တဲ့အတွက်ဆက်လက်လေးမှတ်ပြီးတော့မှ bus page နဲ့ဖြတ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ကနုတ်ပေါင်ပုံစံလေးစပြီးတော့မှပုံဖော်လာပြီပေါ့ဒီတော့ဒီရဲ့ပုံစံလေးတွေအားလုံးကိုဆက်လက်လေးမှတ်လိုက်ပါမယ်ပြီးရအခုလောလောဆယ်ကျွန်တော်တို့ကဒီရဲ့ကျွန်တော်တို့ shape လေးတွေကစတုပ်ပုံစံနေလေးတွေနဲ့ဖြစ်နေပါတယ်ဒါတွေကိုကျွန်တော်တို့က object တွေကနေပြီးတော့မှ expand appearance ဆိုတာလေးကိုကျွန်တော်တို့ပြုလုပ်ခဲ့ပေးလိုက်ပါမယ်ပြီးရင်တော့ဒီ shape တွေအားလုံးကိုကျွန်တော်တို့ group လေးဖွဲ့ခဲ့လိုက်ပါမယ် control ရဲ့ G ရဲ့နှိပ်ပြီးတော့ group ဖွဲ့ခဲ့လိုက်ပါမယ်အခုလိုမျိုး group ဖွဲ့ပြီးသွားပြီဆိုရင်တော့ဒီရဲ့ shape လေးတွေကိုကျွန်တော်တို့ copy လေးပွားလိုက်ပါမယ်ဒါကြောင့် right click နှိပ်ပြီးတော့မှ transform ဆိုတဲ့အထဲကိုဝင်မယ် replace ဆိုတဲ့အထဲကိုဝင်လိုက်ပါမယ်ဒီမှာကျွန်တော်တို့ vertical ကိုရွေးပေးထားပါမယ် copy ဆိုပြီးတော့လုပ်လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ဒီ shape လေးတွေကအခုလိုမျိုးလေးကျွန်တော်တို့ copy ပွားသွားတာကိုတွေ့ရပါလိမ့်မယ် copy ပွားသွားပြီဆိုရင်တော့ဒီ shape လေးကိုကျွန်တော်တို့ကလှည့်လိုက်ပါမယ်ထောင်းကနေပြီးတော့မှရှစ်ကိုလက်ကဖိပြီးတော့မှကျွန်တော်တို့တက်လေးထွက်အောင်အခုလိုမျိုးလေးဆွဲပြီးတော့လှည့်လိုက်ပါမယ်ပြီးရင်တော့ဒီ shape ကိုကျွန်တော်တို့ကဒီရဲ့အောက်ခြေလေးမှာအတက်အနေထားလေးဖြစ်အောင်ကျွန်တော်တို့ထားပေးလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ကနုတ်ဘောင်လေးမှာလိုချင်တဲ့ကျွန်တော်တို့ design ပုံစံလေးတွေရရှိသွားပြီဖြစ်ပါတယ်ဒီရဲ့ပုံစံလေးကိုကျွန်တော်တို့မကြိုက်ဘူးဆိုရင်တော့ပြန်ပြီးတော့မှပြင်ဆွဲလို့ရတယ်ပေါ့နော်အခုဒီပုံစံတန်းလေးကျွန်တော်ကတော့ကြိုက်နေတဲ့အတွက်ဒါလေးတွေကိုကျွန်တော်တို့ဆက်လက်လေးမှတ်ပြီးတော့မှ control ရဲ့ G ရဲ့နှိပ်ပြီးတော့မှ group လေးထပ်ပြီးတော့ဖွဲ့ခဲ့လိုက်ပါမယ် shape ကိုကျွန်တော်တို့ကစာရွက်ရဲ့ဘောင်လေးအနေနဲ့ဖန်တီးမှာဖြစ်တဲ့အတွက်ဒီရဲ့အောက်ခြေတောင်လေးမှာကျွန်တော်တို့အခုလိုပုံစံတန်းလေးထားလိုက်ပါမယ်shape ပုံစံလေးကအနည်းငယ်သေးနေတယ်ထင်လို့ဆိုရင်ဆက်လက်လေးမှတ်ပြီးတော့မှကျွန်တော်တို့စတုပ်ဆိုင်လေးကိုနည်းနည်းလေးထပ်ပြီးတော့မှကျွန်တော်တို့ထူပေးခဲ့လိုက်ပါမယ်ဟောဒီပုံစံအနေထားလောက်လေးထားခဲ့လိုက်မယ်ပေါ့ဒါလေးကျွန်တော်တို့ရသွားပြီဆိုရင်တော့သူ့ကိုကျွန်တော်တို့ copy လေးပွားလိုက်ပါမယ် order လေးကိုလက်ကဖိရှစ်ကိုပါလက်ကဖိပြီးတော့ copy လေးပွားလိုက်ပါမယ် copy ပွားယူထားတဲ့ကျွန်တော်တို့ shape လေးကိုဟိုဘက်ဒီဘက်ပြောင်းပြန်လှမ်းချင်တာဖြစ်တဲ့အတွက် right click နှိပ်ပြီးတော့မှ transform ထဲကိုဝင်မယ် replace ဆိုတဲ့ထဲကိုဝင်လိုက်ပါမယ် vertical ကိုရွေးလိုက်တာနဲ့တပြိုင်တည်းကျွန်တော်တို့အခုလိုမျိုး shape ကဟိုဘက်ဒီဘက်သူကပြောင်းပြန်လေးလှမ်းပေးသွားပါလိမ့်မယ် okay လေးနှိပ်ခဲ့လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ shape ပုံစံလေးတစ်ခုရရှိသွားပြီဖြစ်ပါတယ်ဒီတော့ဒီရဲ့ shape နှစ်ခုကိုကျွန်တော်တို့က align ချိန်လိုက်ပါမယ်နှစ်ခုလုံးကို select မှတ်ပါမယ်အပေါ်ကဘာသာလေးမှာရှိနေတဲ့ကျွန်တော်တို့ဒီမှာ vertical align border ဆိုတာလေးနှိပ်ပြီးတော့မှသူတို့တွေကိုကျွန်တော်တို့တက်တက်လေးဖြစ်အောင် align လေးတွေချိန်ပေးလို့ရပါတယ်ဒါလေးကျွန်တော်တို့ပြီးသွားပြီဆိုရင်တော့ arrow key လေးနဲ့အောက်ဘက်လေးကိုနည်းနည်းလေးကျွန်တော်တို့တိုးလိုက်ပါမယ်သူ့ကို copy လေးပွားယူလိုက်မယ် order လေးကိုလက်ကဖိရှစ်ကိုပါလက်ကဖိပြီးတော့မှအပေါ်ဘက်အချက်အတွက် copy လေးပွားယူလိုက်ပါတယ်ဒီတော့ဒါတွေကိုလည်းကျွန်တော်တို့ကအထက်အောက်ပြောင်းပြန်လှန်ပေးဖို့ရအတွက် right click လေးနှိပ်မယ် transform ဆိုတဲ့ထဲကိုဝင်ပြီးတော့မှ replace ဆိုတာလေးလုပ်လိုက်ပါမယ်ဒီမှာတော့ကျွန်တော်တို့က horizontal ကိုရွေးချယ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ shape တွေကအထက်အောက်ပြောင်းပြန်လှန်ပေးသွားပါလိမ့်မယ် okay လေးနှိပ်ခဲ့လိုက်မယ်ပြီးရင်တော့ကျွန်တော်တို့ arrow key လေးနဲ့အပေါ်ဘက် channel လေးကိုနည်းနည်းလေးကျွန်တော်တို့တိုးခဲ့လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ရသွားပြီဖြစ်ပါတယ်ဒီတော့ဒီရဲ့နားလေးမှာကျွန်တော်တို့ကမြင်းချောင်းလေးထပ်ပြီးတော့ဆွဲလိုက်ပါမယ်တူပေါက်ထဲကနေပြီးတော့မှ line segment 2လေးယူလိုက်မယ်ရှစ်ကိုဖိပြီးတော့မှမြင်းချောင်းလေးတစ်ချောင်းဆွဲလိုက်ပါမယ်အခုလိုပုံစံလေးပေါ့သူ့ရဲ့စတုပ်ဆိုင်လေးကိုကျွန်တော်တို့2လောက်လေးထားခဲ့လိုက်ပဲဒါဆိုရင်တော့ကျွန်တော်တို့ဒီမှာမြင်းချောင်းလေးတစ်ချောင်းရရှိသွားပါလိမ့်မယ်ဒီရဲ့မြင်းချောင်းလေးကိုဆက်လက်ပေးပါမယ် copy လေးပွားယူလိုက်မယ် order လေးကိုလက်ကဖိရှစ်ကိုပါလက်ကဖိပြီးတော့မှအခုလိုမျိုးလေးကျွန်တော်တို့ copy လေးပွားယူလိုက်ပါတယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ line segment 2လေးယူမယ်ဒီဘက်ဘေးလေးမှာလည်းကျွန်တော်တို့ရှစ်ကိုလက်ကဖိပြီးတော့မှမြင်းချောင်းလေးတစ်ချောင်းထပ်ပြီးတော့မှဆွဲခဲ့လိုက်ပါမယ်လက်ရှိဆွဲထားခဲ့တဲ့မြင်းချောင်းလေးကို
order လေးကိုလက်ကဖိရှစ်ကိုပါလက်ကဖိပြီးတော့မှဒီဘက်အချမ်းလေးမှာလည်းကျွန်တော်တို့ copy လေးအလွယ်တကူကျွန်တော်တို့ပွားယူလိုက်လို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့စာရွက်ထဲမှာကနုတ်ဘောင်ပုံစံလေးတွေဒီဇိုင်းတစ်ခုကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်ဒီတော့အခုလက်ရှိဒီရဲ့ဘောင်လေးတွေအားလုံးကိုကျွန်တော်တို့ဆက်လက်လေးမှတ်ပြီးတော့မှ object ထဲကနေပြီးတော့ expand ဆိုတာလေးလုပ်ခဲ့လိုက်မယ် okay လေးနှိပ်ခဲ့လိုက်ပါမယ်ပြီးသွားပြီဆိုရင်တော့ဒီဘောင်လေးတွေကိုကျွန်တော်တို့ group ဖွဲ့ခဲ့လိုက်ပါမယ် control ရဲ့ G ရဲ့နှိပ်ပြီးတော့မှ group လေးဖွဲ့ခဲ့လိုက်မယ်အခုလောလောဆယ်ကျွန်တော်တို့စာရွက်ကြီးကအဖြူရောင်ဖြစ်နေပါတယ်ကျွန်တော်တို့ကစာရွက်ကိုနောက်ခံ background အမဲရောင်လေးထည့်ချင်တာဖြစ်တဲ့အတွက်2ပေါက်ထဲကနေပြီးတော့ rectangle 2လေးယူလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ4000ရှေ့လေးတစ်ခုလောက်နောက်ခံ background လေးဆွဲလိုက်မယ် color ကိုတော့ကျွန်တော်တို့အမဲရောင်လေးပြောင်းပေးထားပါမယ်အခုလက်ရှိကျွန်တော်တို့ဆွဲလိုက်တဲ့ဒီရဲ့ shape color ကြီးကကျွန်တော်တို့ဆွဲထားခဲ့တဲ့ဘောင်တွေရဲ့အပေါ်ဆုံးကိုရောက်နေပါတယ်ဒီတော့ဒါကြောင့်ကျွန်တော်တို့ဒီရဲ့ shape ကိုနောက်က background မှာထားဖို့ရအတွက်ကျွန်တော်တို့ဆွဲထားခဲ့တဲ့ design နဲ့အထက်အောက်ကျွန်တော်တို့ပြောင်းလဲပေးရပါတော့မယ်အထက်အောက်ပြောင်းချင်တယ်ဆိုရင်တော့အလွယ်တကူပဲ keyboard shortcut နဲ့ control ရဲ့ရှေ့ရဲ့တောင်ကွင်းအစရဲ့နှိပ်ပြီးတော့မှအောက်ကိုချလိုက်လို့ရပါတယ်ပြီးရင်တော့ဒီရဲ့ shape ကိုကျွန်တော်တို့ကတခါတည်း lock ခတ်ခဲ့လိုက်ပါမယ် object ထဲကနေပြီးတော့မှ lock selection ဆိုတာလေးနှိပ်ခဲ့လိုက်ဒါဆိုရင်တော့ကျွန်တော်တို့ဒီ shape ကြီးကလုံးဝနေရာတွေမရွေ့တော့ဘဲနဲ့ပုံသေးအနေနဲ့သူက lock ခတ်သွားမှာဖြစ်ပါတယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာကျွန်တော်တို့ဆွဲထားခဲ့တဲ့ဒီရဲ့ shape ပုံစံလေးကိုပြန်ဖော်လိုက်ပါမယ်ပြီးပြီဆိုရင်တော့သူ့ကိုကျွန်တော်တို့က color အရောင်လေးတွေထည့်လိုက်ပါမယ်ဒါကြောင့်ကျွန်တော်တို့ဒီမှာ color တွေကနေပြီးတော့မှလောလောဆယ်အဖြူရောင်လေးထည့်လိုက်ပါမယ်ကျွန်တော်တို့လိုချင်တာကအဖြူရောင်မဟုတ်ပါဘူးတခြားအရောင်ဆက်တွေလိုချင်တယ်ဆိုရင်လည်းရတယ် window တွေကနေပြီးတော့မှ gradient ဆိုတဲ့ gradient box လေးခေါ်လိုက်ပါမယ်ဟောဒီရဲ့နေရာလေးမှာကျွန်တော်တို့ကိုကြိုက်နေတဲ့တဲ့ color အရောင်လေးတွေထည့်လို့ရပါတယ်ကျွန်တော်တို့ဒီထဲကနေပြီးတော့မှကိုကဘလို့အရောင်ပုံစံလေးတွေထည့်ချင်တာလဲကိုကြိုက်တဲ့ color အရောင်ပုံစံလေးတွေဒီမှာပြောင်းပြီးတော့မှကျွန်တော်တို့ထည့်ခဲ့လိုက်လို့ရပါတယ်ကလစ်တစ်ချက်နေလိုက်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာအခုလိုမျိုး color အရောင်ပုံစံလေးတွေကျွန်တော်တို့ဝင်သွားတာတွေ့ရပါလိမ့်မယ်ဒါကတော့ကျွန်တော်တို့အခုလိုမျိုးကနုတ်ပန်းဘောင်ပုံစံဆွဲတဲ့နီလန်းလေးဖြစ်ပါတယ်ဒီရဲ့ဘောင်လေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှဆွဲကြည့်ပေးပါအကယ်၍ဆွဲတဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်ဒီရဲ့ကျွန်တော်တို့ဘောင်လေးဆွဲတက်သွားပြီဆိုရင်တော့နောက်ထပ်ကျွန်တော်တို့မတူညီတဲ့ဘောင်လေးတစ်ခုကျွန်တော်ထပ်ပြီးတော့မှဆွဲပြပေးသွားပါဦးမယ်ဒါကြောင့်ကျွန်တော်တို့ဒီမှာ2ဘောက်ကနေပြီးတော့ rectangle 2လေးယူလိုက်ပါမယ်အခုလိုမျိုးလေးကျွန်တော်တို့ဆွဲလိုက်ပါမယ်သူ့ရဲ့ color ကိုကျွန်တော်တို့အဖြူရောင်လေးထားခဲ့လိုက်ပါမယ်sorry ဒီ color ကိုကျွန်တော်တို့ကနန်းထားခဲ့လိုက်ပါမယ်စတုပ် color လေးကိုတော့ကျွန်တော်တို့အဖြူရောင်လေးထားခဲ့လိုက်မယ်သူ့ရဲ့စတုပ် size လေးကိုတော့ကျွန်တော်တို့နည်းနည်းလေးထူလိုက်ပါမယ်4လောက်ကျွန်တော်တို့ထားခဲ့လိုက်ဒါဆိုရင်တော့ကျွန်တော်တို့ဒီပုံစံတန်းလေးကျွန်တော်တို့ရသွားပါပြီဒီတော့ကျွန်တော်တို့က4000ကြကြကြီးမလိုချင်တာဖြစ်တဲ့အတွက် pointer အမှတ်လေးတွေကနေပြီးတော့မှအခုလိုမျိုးလေးကျွန်တော်တို့ဆွဲပြီးတော့မှခြုံလိုက်ပါမယ်ဟောဒီပုံစံတန်းလေးရသွားမယ်ပေါ့ပြီးရင်တော့ကျွန်တော်တို့ဒီမှာပန်တူးလေးယူလိုက်ပါမယ်ကလစ်တစ်ချက်နေမယ်ရှစ်ကိုလက်ကဖိပြီးတော့ကလစ်တစ်ချက်နေလိုက်ပါမယ်ဒီမှာကျွန်တော်တို့မြင်းချောင်းလေးတစ်ချောင်းဆွဲပြီးသွားပါပြီဒီတော့ဒီနှစ်ခုကိုဆက်လက်လေးပေးပါမယ်ပြီးရင်တော့ကျွန်တော်တို့လေကောင်စင်တာလေးချိန်လိုက်မယ်ဟောဒီပုံစံအတိုင်းအနေထားလေးကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်ဒီတော့ဒါလေးကျွန်တော်တို့ရသွားပြီဆိုရင်တော့ဒါနှစ်ခုကိုကျွန်တော်တို့ဆက်လက်လေးပေးလိုက်ပါမယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ copy လေးပွားလိုက်မယ် order လေးကိုလက်ကပြီးမယ်ရှစ်ကိုပါလက်ကပြီးပြီးတော့မှကျွန်တော်တို့အခုလိုမျိုးလေး copy လေးပွားယူလိုက်ပါမယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ keyboard ကနေပြီးတော့မှ control ရဲ့ D ရဲ့နှိပ်ပြီးတော့မှအခုလိုမျိုးလေးတွေကျွန်တော်တို့ copy ပွားယူလိုက်လို့ရပါတယ်ဒါလေးကျွန်တော်တို့အားလုံး copy ပွားပြီးသွားပြီဆိုရင်တော့အကုန်လုံးကိုကျွန်တော်တို့ကဆက်လက်လေးပေးလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ down ကနေပြီးတော့ရှစ်ကိုလက်ကပြီးပြီးတော့နည်းနည်းလေးကျွန်တော်တို့သေးလိုက်ဒီပုံစံတိုင်းအနေထားလေးရသွားမယ်ပေါ့နော်ဒါလေးပြီးသွားပြီဆိုရင်တော့ဒီရဲ့ကျွန်တော်တို့မြင်းချောင်းလေးကို back space နဲ့ဖြတ်ခတ်လိုက်ပါမယ်ပြီးပြီဆိုရင်တော့ဒီမှာကျွန်တော်တို့ကစက်ဝိုင်းလေးမှာသူ့ရဲ့ pointer အလဲကောင်စင်တာတက်တဲ့လေးမှာကျွန်တော်တို့ guideline လေးသတ်မှတ်လိုက်ပါမယ်အခုလောလောဆယ်ကျွန်တော်တို့ပေတံဘားလေးပြောင်းနေပါတယ် control ရဲ့ R ရဲ့နှိပ်ပြီးတော့မှပေတံဘားလေးကိုပြန်ဖော်လို့ရတယ်ဒီရဲ့ပေတံဘားလေးနဲ့ကျွန်တော်တို့အခုလိုမျိုးလေး guideline လေးသတ်မှတ်လိုက်ပါမယ်ဒီမှာလဲကျွန်တော်တို့ကလစ်တစ်ချက်နှိပ်မယ်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ပေတံဘားနေပြီးတော့မှ guideline လေးကျွန်တော်တို့သတ်မှတ်လိုက်ပါမယ်ပေတံဘားနေပြီးတော့မှအခုလိုမျိုးလေး guideline သတ်မှတ်လိုက်ပြီးသွားပြီဆိုရင်တော့ဒါတွေအားလုံးကိုဆက်လက်လေးမှတ်ပါမယ် object ထဲကနေပြီးတော့မှ expand ဆိုတာလေးလုပ်ခဲ့လိုက်မယ် okay နှိပ်ခဲ့လိုက်ပါမယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ကဒီမှာ4000 shape လေးတစ်ခုယူလိုက်မယ်
ဟောဒီနားလေးမှာကျွန်တော်တို့ကတစ်ခုဆွဲလိုက်ပါမယ်သူ့ကိုတော့ color ဖြူအောင်လေးထားခဲ့လိုက်မယ်ဒီမှာကျွန်တော်တို့ order လေးကိုလက်ကဖေးရှစ်ကိုပါလက်ကဖေးပြီးတော့ဒီဘက်ဘေးလေးမှာလည်းအခုလိုမျိုးလေးထားလိုက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကဒီနှစ်ခုကိုဆက်လက်လေးမှတ်ပါမယ်2ပေါက်ထဲကနေပြီးတော့မှ shape fader 2လေးကိုယူပြီးတော့ order လေးကိုလက်ကဖေးပြီးတော့မှအခုလိုမျိုးလေးဆွဲပြီးတော့ဖြတ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့မလိုချင်တဲ့အပိုင်းလေးတွေဖြတ်ထုတ်လိုက်တဲ့ပုံစံလေးဖြစ်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာဒီနှစ်ခုကိုဆက်လက်လေးပေးမယ်2ပေါက်ထဲကနေပြီးတော့ shape fader 2ကိုယူပါတယ်order လေးကိုလက်ကဖိပြီးတော့မှမောက်ရဲ့လက်ကလေးနဲ့ဖိဆွဲလိုက်တယ်ဆိုရင်တော့အခုလိုပုံစံတန်းလေးကျွန်တော်တို့ရရှိသွားမှာဖြစ်ပါတယ်ဒီတော့ဒါတွေအားလုံးကိုဆက်လက်မှတ်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ brush ပေါက်ထဲကိုကျွန်တော်တို့ဒီပုံစံလေးကိုအခုလိုမျိုးလေးဆွဲထည့်လိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့ guideline တွေပါနေပါတယ် guideline လေးတွေကိုဆက်လက်မှတ်ပြီးတော့မှ bus base နဲ့ဖြတ်လိုက်သူတို့တွေကိုဆက်လက်မှတ်တယ် brush ပေါက်ထဲကိုဆွဲထည့်လိုက်ပါမယ်ဒီတစ်ခါတော့ကျွန်တော်တို့ကပတ်တန်အနေနဲ့သုံးမှာဖြစ်တဲ့အတွက်ပတ်တန် brush ဆိုတာလေးရွေးလိုက်မယ် okay လေးနှိပ်ခဲ့လိုက်ပါမယ် okay နှိပ်ခဲ့လိုက်ပါမယ်ဒီမှာကျွန်တော်တို့ဆွဲထားခဲ့တဲ့ပတ်တန် brush ပုံစံလေးကျွန်တော်တို့ဝင်သွားပြီဖြစ်ပါတယ်ဒါဆိုရင်တော့ဒါလေးကကျွန်တော်တို့မလိုအပ်တော့ဘူး bus base နဲ့ဖြတ်လိုက်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာဆက်ဝိုင်းလေးတစ်ဝိုင်းဆွဲလိုက်ပါမယ်ဆက်ဝိုင်းလေးတစ်ဝိုင်းဆွဲလိုက်အခုလောလောဆယ်ဒီရဲ့ဆက်ဝိုင်းမှာ color တွေပါနေပါတယ် color ကိုနန်းထားခဲ့လိုက်မယ်စတုပ် color ကိုတော့ကျွန်တော်တို့အဖြူရောင်လေးထည့်ခဲ့လိုက်ပါမယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီရဲ့ဆက်ဝိုင်းလေးမှာဆက်လက်ပေးထားပြီးတော့ brush ပေါက်ထဲကနေပြီးတော့မှကျွန်တော်တို့အစောနောက်ကဆွဲထားခဲ့တဲ့ပတ်တန် brush လေးကိုကျွန်တော်တို့ကလစ်တစ်ချက်နှိပ်လိုက်တာနဲ့အခုလိုပုံစံတန်းလေးသူကပြောင်းသွားပါလိမ့်မယ်ဒီတော့ဒီရဲ့နေရာလေးမှာကျွန်တော်တို့နည်းနည်းလေးသေးလိုက်ပါမယ် 0.25 အနေထားလောက်လေးထားလိုက်ဟောဒါဆိုရင်တော့ကျွန်တော်တို့အခုလိုမျိုးလေးဆက်ဝိုင်းပုံစံဒီဇိုင်းလေးတွေကျွန်တော်တို့ရရှိသွားပါလိမ့်မယ်ဒီတော့မှကျွန်တော်တို့နောက်ထပ်ဆက်ဝိုင်းလေးတစ်ဝိုင်းထပ်ပြီးတော့ဆွဲလိုက်မယ်ရှစ်ကိုလက်ကဖေးကလစ်တစ်ချက်နှိပ်ပါမယ်သူ့ကိုတော့ကျွန်တော်တို့ကဆက်ဝိုင်း site လေးကိုသူ့ရဲ့စတုပ် site လေးကိုနည်းနည်းလေးကျွန်တော်တို့4လောက်ထူခဲ့လိုက်ပါမယ်ဒီနှစ်ခုကိုဆက်လက်မှတ်ပြီးတော့မှ align center ချိန်လိုက်ပါမယ် center ချိန်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်ဒီဆက်ဝိုင်းလေးကို copy ကူးလိုက်ပါမယ် control C control F နဲ့ကျွန်တော်တို့တစ်ထပ်ထပ်ကြအောင် copy ကူးလိုက်မယ်ရှစ်နဲ့ကျွန်တော်တို့ order လေးနဲ့ကိုလက်ကဖိပြီးတော့နည်းနည်းလေးသေးလိုက်ပါမယ်ဒီမှာတော့ကျွန်တော်တို့ကစတုပ် site လေးကိုအနည်းငယ်ကျွန်တော်တို့သေးလိုက်မယ်ပေါ့ဒါလေးတွေကတော့ကျွန်တော်တို့ကိုယ့်ရဲ့စိတ်တိုင်းကြပုံဖော်ပြီးတော့မှဆွဲလို့ရပါတယ်ဒီလိုပုံစံဆက်ဝိုင်းကျွန်တော်တို့ဘောင်ပုံစံလေးတစ်ခုကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်ပြီးရင်ဒီနားလေးမှာနောက်ထပ်၄တောင်းပုံစံလေးဆွဲလိုက်ပါဦးမယ်ဒါကြောင့်2ပေါက်ထဲကနေပြီးတော့၄တောင်းရှည်လေးယူလိုက်ပါမယ်ပြီးရင်တော့အခုလိုမျိုးလေးဆွဲလိုက်မယ်ဒီမှာကျွန်တော်တို့ပြုလုပ်ထားခဲ့တဲ့ဒီ brush ပုံစံလေးကိုရွေးချယ်လိုက်တာနဲ့သူကဒီပုံစံတန်းလေးဝင်သွားပါလိမ့်မယ်ကျွန်တော်တို့ဒီရဲ့နေရာလေးမှာသူ့ရဲ့ site လေးကို 0.25 လောက်ရွေးလိုက်တာနဲ့တပြိုင်နက်အခုလိုပုံစံလေးကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ Adobe Illustrator software ကိုအသုံးပြုပြီးတော့အခုလိုမျိုးကျွန်တော်တို့ကနုတ်ပန်းဘောင်ဒီဇိုင်းလေးတွေကိုကိုယ့်ရဲ့စိတ်တိုင်းကျဖန်တီးလို့ရနိုင်တဲ့နီလန်းလေးတွေဖြစ်ပါတယ်ဒီဇိုင်းတွေကတော့ကျွန်တော်တို့တယောက်နဲ့တယောက်ဆွဲတာချင်းတွေတော့တူမှာမဟုတ်ဘူးပေါ့နော်ကိုယ့်ရဲ့စိတ်တိုင်းကျပုံဖော်ပြီးတော့မှဆွဲလို့ရပါတယ်ဆွဲတဲ့နီလန်းလေးတွေကတော့ဒီနီလန်းလေးတွေအတိုင်းလိုက်ပြီးတော့မှအသေးစိတ်ဆွဲလို့ရပါတယ်အားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းအရန်အသုံးဝင်မဲ့သင်ခန်းစာလေးတစ်ခုဖြစ်တဲ့အတွက်ကိုယ်တိုင်လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ